မွန်ပြည်နယ်ကြိုက်ထုံမြို့နယ်အထက်စစ်တောင်းတရာနေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကလိုင်စင်မဲ့ရင်တွေကိုဖမ်းဆီးပြီးနောက်ငွေကျပ်300ချီတောင်းခံပြီးပြန်လွှတ်နေတယ်လို့စစ်ကောင်စီနဲ့နှိဆက်သူတွေကတန်လင်းတိုင်းကိုပြောပါရတယ်။စစ်ကောင်စီအမှတ်တဲ့အသက်မွေးမှုတပ်ရင်ကဗိုလ်ကြီးမျိုးမြင့်အောင်ဦးဆောင်တဲ့အဖွဲ့ဟာလိုင်စင်မဲ့ရင်တွေအပါအဝင်ရဲမျိုးမျိုးကိုလုံခြုံရေးအကြောင်းပြဖမ်းဆီးပြီးနောက်ငွေကျပ်အတင်းအမတောင်းခံနေတာပါ။အဲ့လိုတောင်းခံရမှာလိုင်စင်မဲ့ရင်တွေကိုတစည်းကိုကျပ်300ကနေ150အထိပေးဆောင်စီပြီးမှပြန်လွှတ်ပေးနေတယ်လို့ဆိုပါရတယ်။ဒါပြင်လိုင်စင်ရှိတဲ့ရင်တွေကိုလည်းလုံခြုံရေးအကြောင်းပြပြီးစစ်ဆေးတာတွေရှိတယ်လို့စာရွက်စာတမ်းနဲ့လိုအပ်ချက်ရှိပါကကျပ်1000ကနေ2000အထိပေါ့ပေါ့ထင်ထင်တောင်းခံတာတွေလှုပ်ဆောင်လာပါတယ်။ဖန်စီရမိတဲ့ကားတွေနဲ့တောင်းခံရရှိတဲ့ငွေတွေကိုတော့စစ်ကောင်စီတပ်ဖွဲ့မှုတွေကအထက်ကိုတင်ပြတာမရှိဘဲအောက်ခြေကနေဗျူဟာမှုအဆင့်ထိအချိုးကျခွဲဝေယူနေတယ်လို့စစ်ကောင်စီနဲ့နှိဆက်သူတို့ကပြောပါတယ်။တစ်ဖက်မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြောက်ရီကနေဝင်ရောက်လာတဲ့လိုင်စင်မဲ့ရင်တွေကိုငွေကြေးရယူပြီးမန္တလေးတာချီလိုက်တောင်ကြီးနဲ့တခြားမြို့နယ်တွေကိုတင်သွင်းမှုတွေကိုပါလှုပ်ဆောင်လာတာဖြစ်ပါတယ်။